မင်္ဂလာပါ VOTV သတင်းစီစဉ်ကကြိုဆိုပါတယ် VOTV စီစဉ်နေကိုမင်းခင်ပြောင်းစုမြို့တော် Washington DC ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီ 2016 အမေရိကန်ရွေးကောက်ပွဲမှာ Russia ရဲ့ဆွတ်ဖက်မှုတွေကိုစုံစမ်းစစ်ဆေးမှုတစ်စိတ်တစ်ပိုင်းအဖြစ် အထူးစုံစမ်းစစ်ဆေးရေးမှူး Robert Mueller ကသမ္မတဒေါ်နယ်ထရမ့်ကိုတွေးဆုံမေးမြန်းမှုစီစဉ်လာပါတယ် American Wayne Tandeman Hong, Bill Richardson, Yakimine, Ye Nanganaga, Champi Puegani, no touch on senior light day to American Nanganai Winji Tanaga, Suing Yong Yosu. Rohingya Doka de Ripo, Champan Hugo, Shong Chare, Song Piacha Diego, American Atalo Doma, Badi Jin Yaga, Amatachuga, Din Twin like Gare. ကုဒမာဆုံးနောက်ဆောင်ရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။2016အမေရိကန်သမ္မတရွေးကောက်ပွဲမှာရုရှားရဲ့ဆွတ်ဖက်မှုတွေကိုစုံစမ်းစစ်ဆေးမှုတစ်စိတ်တစ်ပိုင်းအဖြစ်အထူးစုံစမ်းစစ်ဆေးရေးမှုရောဘတ်မူလာကသမ္မတထရမ့်ကိုတွေးဆုံမေးမြန်းဖို့စီစဉ်နေပါတယ် အထူးစုံစမ်းစစ်ဆေးရေးမှုနဲ့တွေ့ဆုံမှုမျှော်လင့်ထားကြောင်းရုရှားနဲ့ပတ်သက်ဆက်နွယ်မှုတွေမရှိခဲ့တယ်လို့တရားရေးလုပ်ငန်းတွေကိုဆွတ်ဖက်မှုလည်းမရှိခဲ့တဲ့အကြောင်းသမ္မတထရမ့်ကပြောဆိုခဲ့တာပါသမ္မတထရမ့်ကတော့အထူးစုံစမ်းစစ်ဆေးရေးမှုကိုကျန်းသစ္စာကျင်းစုဖြည့်ကြားမယ်အကြောင်းသတင်းထောက်တွေကိုပြောပါတယ်အထူးစုံစမ်းစစ်ဆေးရေးမှုမူလကတော့ရုရှားအရေးဆက်နွယ်မှုတွေအပြင်တရားရေး
ရွေးကောက်ခံထားရတဲ့ Trump ဟာအဲ့ဒီအချိန်တုန်းကအမေရိကန်ဆိုင်ရာရုရှားတပ်အမတ်ကြီးနဲ့တရုတ်ရဲ့အကြံပေးတာဝန်ယူခဲ့ပြီးတဲ့ Michael Flynn တို့ကြားအဆက်အသွယ်လုပ်ခဲ့တာတွေကိုစုံစမ်းစစ်ဆေးနေရတွေကိုရက်ဆိုင်ဖို့ပြောဆိုခဲ့ကြောင်းပြည်အောင်စုစုံစမ်းစစ်ဆေးရေးအဖြစ်တော့ FBI ညွှန်ကြားရေးမှူးဟောင်း James Comey ကပြောဆိုထားတဲ့အတွက်အထူးစုံစမ်းစစ်ဆေးရေးမှူးမြူလာကစုံစမ်းနေတာပါအဲ့ဒီအချိန်တုန်းကရုရှားရဲ့ဆွဲဖက်မှုတွေကိုစုံစမ်းနေတဲ့ FBI အကြီးအကဲဟောင်း Comey ကတော့လာပိုင်းတွင်မှာပဲရာထူးကနေဖယ်ရှားခံခဲ့ရပါတယ်အထူးစုံစမ်းစစ်ဆေးမှုနဲ့တွေ့ဆုံဖြေကြားဖို့ဆန္ဒရှိကြောင်းတရုတ်ထရမ့်ကပြောဆိုထားပေမဲ့တရုတ်ရဲ့အစီအစဉ်ကိုသူ့ရဲ့ဥပဒေအကျိုးဆောင်အဖွဲ့ကအားပေးရလားဆိုတော့ကိုတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူးကမ္ဘာစီးပွားရေးဖိုရမ်ကိုတက်ရောက်ဖို့အမေရိကန်သမ္မတဒေါ်နယ်ထရမ့်ဒီကနေ့ကြာတာပြည်နယ်မှာဆွစ်ဇာလန်နိုင်ငံတောင်ပေါ်ပန်းချီမြို့ဒေဗော့စ်ကိုရောက်ရှိနေပြီဖြစ်ပါတယ်သမရရဲ့ Air Force 1လေးရင်ဆွစ်ဇာလန်ကိုဆက်ရောက်လာတဲ့အချိန်မှာပဲအမေရိကန်ခေါင်းဆောင်ကိုမကြိုဆိုကြောင်းဆွစ်ဇာလန်မြို့တချို့မှာလမ်းပေါ်ထွက်ပြီးဆန္ဒပြမှုတွေရှိခဲ့ပါတယ်သမ္မတ Trump ကတော့မနက်ဖြန်တောက်ကြနေမှာကမ္ဘာစီးပွားရေးဖိုရမ်မှာနှင်ကုန်ပြောမှာပါဒီခီးစင်ဟာဆိုရင်2000ပြည့်နှစ်တုန်းကအမေရိကန်သမ္မတ Bill Clinton တက်ရောက်ခဲ့ပြီးနောက်ပိုင်းတာဝန်ထမ်းဆောင်ဆဲအမေရိကန်သမ္မတတယောက်အနေနဲ့ပထမဆုံးအကြိမ်တက်ရောက်တာလည်းဖြစ်ပါတယ်အကျိုးဆောင်အများအပြားကတော့ကမ္ဘာစီးပွားရေးအပေါ်ကွဲပြားရဲ့ရှုမြင်ချက်တွေကိုဆွေးနွေးညှင်းခုံဖို့အားခဲထားကြတယ်လို့အသုံးသက်သူတွေကပြောပါတယ်အမေရိကန်သမ္မတ Trump အနေနဲ့သူ့ရဲ့အမေရိကန်သားပထမဆိုတဲ့အစီအစဉ်အပေါ်တွန်းအားပေးဆောင်ရွက်မယ်လို့ခန့်မှန်းထားကြပါတယ်အမေရိကန်အကျိုးစီးပွားကိုထိတ်တန့်ထားတဲ့အစီအစဉ်အရအမေရိကန်ပြည်အောင်စုရဲ့တင်သွင်းကုန်တချို့အပေါ်အခွန်စည်းချက်ပြီးတော့ကမ္ဘာကုန်သွယ်ရေးသဘောတူညီချက်တွေကိုပါပြန်လည်ပြင်ဆင်ဖို့တောင်းဆိုထားတာကိုလည်းတွေးကြရပြီးဖြစ်ပါတယ်။ဥရောပတရုတ်နဲ့ဂျပန်တို့လိုကမ္ဘာအင်အားကြီးနိုင်ငံတွေကတော့ကမ္ဘာတဝှမ်းလွှတ်လပ်စွာကုန်သွယ်ရေးဂရိကဝတ်ကိုအားသက်လောင်းဖို့တိုက်တွန်းနေကြရလည်းဖြစ်ပါတယ်။အမေရိကန်ဝါရင်တန်တမန်ဟောင်း Bill Richardson ဟာရခိုင်ပြည်နယ်အရေးနိုင်ငံတကာအကြံပေးအဖွဲ့ကနေနှုတ်ထွက်ကြောင်းကြေညာလိုက်တဲ့အတွက်စိုးရိမ်မကင်းတဲ့သဘောထားတွေလည်းထွက်ပေါ်လာနေပါတယ်။အမေရိကန်ပြည်အောင်စု New Mexico ပြည်နယ်အုပ်ချုပ်ရေးမှူးဟောင်းလည်းဖြစ်ကုလသမဂ္ဂဆိုင်ရာအမေရိကန်တန်မန်ကြီးဟောင်းလည်းဖြစ်တဲ့ Richardson ဟာမြန်မာဆိုရထိတ်တန့်ခေါင်းဆောင်တယောက်လည်းဖြစ်တဲ့ဒေါ်ဆန်းစုကြည်နဲ့တွေ့ဆုံရမှာစိတ်ပျက်စရာတွေကြုံခဲ့ရတဲ့အတွက်နှုတ်ထွက်ခဲ့ရတာလည်းဖြစ်ကြောင်းမြန်မာနိုင်ငံကနေမထွက်ခွာခဲ့မှာပဲသတင်းမီဒီယာတွေကိုပြောဆိုခဲ့တာပါ။အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကတော့အုပ်ချုပ်ရေးမှူးဟောင်း Richardson နှုတ်ထွက်ခဲ့တဲ့အပေါ်စိုးရိမ်ကြောင်းပြောဆိုခဲ့ပါတယ်။နိုင်ငံတကာလူ့ခွင့်လှုံ့ဆော်မှုအဖွဲ့တစ်ခုဖြစ်တဲ့ Human Rights Watch ကလည်းအမေရိကန်တန်တမန်ဟောင်းနှုတ်ထွက်သွားတဲ့အတွက်စိတ်ပျက်ရကြောင်းပြောဆိုထားပါတယ်။အုပ်ချုပ်ရေးမှူးဟောင်း Richardson ကတော့ရခိုင်အကြံပေးအဖွဲ့ဝင်တွေနဲ့နိုင်ငံတော်အတိုင်းအမြန်ပုံကိုဒေါ်ဆန်းစုကြည်တို့ဆွေးနွေးရမှာကုလသမဂ္ဂနဲ့လူ့ခွင့်အဖွဲ့တွေသတင်းမီဒီယာတွေအပေါ်ဝေဖန်မှုတွေအများပြားရှိခဲ့တယ်လို့ဖန်ဆီးခံထားရတဲ့ Writer Center နှစ်ယောက်လူမျိုးရေးကုညီဆောင်ရွက်ဖို့ပြောရမှာရခိုင်အကြံပေးအဖွဲ့နဲ့မသက်ဆိုင်ကြောင်းဒေါသနဲ့တုံ့ပြန်ခဲ့တယ်လို့လည်းပြောပါတယ်။နိုင်ငံတော်သမ္မတရုံးပြောခွင့်ရဦးစော်ထေကတော့အကြံပေးအဖွဲ့ဝင်တွေပြောဆိုဆောင်ရွက်ရမယ့်တာဝန်ထက်ကျော်လွန်တဲ့လောက်ရစိတ်ခံစားမှုတွေကိုရှည်တန်းတင်ပြီးပြောဆိုခဲ့တဲ့လောက်ရအဖြစ်အုပ်ချုပ်ရေးမှူးဟောင်း Richardson နှုတ်ထွက်ခဲ့တဲ့အပေါ်တုံ့ပြန်ပြောဆိုခဲ့ပါတယ်။ရိုဟင်ဂျာမူဆလင်ဒုက္ခသည်တွေအပေါ်လူမျိုးစုလိုက်ရှင်းတဲ့အကြမ်းဖက်မှုတွေကျူးလွန်နေတယ်ဆိုပြီးတော့မြန်မာဆွေရကိုရှုံးချတဲ့ဆုံးဖြတ်ချက်တစ်ရက်အမေရိကန်ပါတီကြီးနှစ်ရက်ကအထက်လွှတ်တော်အမတ်15ယောက်တို့ဗိုလ်ဒူးနေတုံးကလွှတ်တော်ကိုတင်သွင်းလိုက်ပါတယ်။
Lutto Madwe Dema, Republican Atelutto Madwe Pichare, Arizona Pinega, John McCain, Florida Pinega, Marco Rubio Bien, Democrat Atelutto Madwe Pichare, Illinois Pinega, Dick Dabene, California Pinega, Diane Feinstein no Bawamare, Rohingya Rene, the Chat Lunesu Dianari Abo, a Jampan Mu Rene, Owen Soka Trabejare, Chinirigo, Pitin Shung Cha Gabiro, Nima Anabanu Baga, Yanlo Daikai Murigo, Chichinia Dapo, Sumpet Chama, Dangsu Tabare. ဒီဆုံးဖြတ်ချက်မှာရိုဟင်ဂျာဒုက္ခသည်တွေမိမိသဘောလျောက်နေရရင်းကိုဖိကိနှုံကြုံစွာနဲ့တိတ်ခါရှိရှိပြန်နိုင်ဖို့နိုင်ငံသားဖြစ်ဖို့အပြည့်အဝပေးဖို့လွတ်လပ်စွာလှုပ်ရှားသွားလာခွင့်ပေးဖို့နဲ့အခြေခံခွင့်ရေးတွေကိုတခြားနိုင်ငံသားတွေနဲ့တန်းတူခွင့်စားခွင့်ပေးဖို့လည်းတိုက်တွန်းထားပါတယ်။တချို့နေမှာပဲနိုင်ငံတော်လူဝတ်ချက်အုပ်တွေနဲ့ဖမ်းဆီးရေးယူခံထားရတဲ့ အိန္ဒိယနိုင်ငံကိုရောက်ရှိနေတဲ့မြန်မာဆွေရထိတ်တန်းခေါင်းဆောင်တဦးဖြစ်တဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ဟာအိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီနဲ့ညူဒီလီမြို့တော်မှာတွေ့ဆုံပြီးတော့တနိုင်ငံကြားကိစ္စရပ်တွေကိုဆွေးနွေးခဲ့ကြပါတယ်။မြန်မာနိုင်ငံနဲ့အပါဝင်ဖြစ်တဲ့အာဆီယံနဲ့ထိပ်သီးဆွေးနွေးပွဲအတွက်နေသားတွင်းနိုင်ငံကခေါင်းဆောင်တွေအိန္ဒိ
ောင်းမြန်မာဆွေရက်ကတင်ထုတ်ပြန်ထားပါတယ်ဖွံ့ဖြိုးရေးလုပ်ငန်းတွေနဲ့ပတ်သက်လို့ဆွေးနွေးရမှာတော့နှစ်နိုင်ငံကြားလမ်းပတ်ဆက်သွယ်ရေးတည်ယူပို့ဆောင်မှုပူးပေါင်းဆောင်ရွက်ရေးလက်ချက်ကိတ်တွေဖွင့်လှစ်ပြီးတော့နှစ်နိုင်ငံပြည်သူတွေအပြန်အလှန်ကူတန်းသွားလာနိုင်ရေးရခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်ရေးအတွက်အိန္ဒိယနိုင်ငံကအကူအညီပေးရေးကိစ္စတွေကိုလည်းဆွေးနွေးခဲ့ကြပါတယ်။မနေ့ပြန်မှာကျင်းပမဲ့အိန္ဒိယနိုင်ငံတီထောင်ချင်းအထင်းပန့်အခမ်းအနားမှာလည်းဒေါက်တာဆူဂျီဟာအထူးအသက်တော်ဖြစ်တက်ရောက်มาလည်းဖြစ်ပါတယ်။အာဖဂန်နစ္စတန်နိုင်ငံကတိုက်ခိုက်ခံရမှုအတွင်းသေဆုံးခဲ့သူတွေထဲမှာအမေရိကန်နိုင်ငံသား၄ယောက်လည်းပါဝင်ကြောင်းအမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနကအတည်ပြုပြောဆိုလိုက်ပါတယ်။နောက်ထပ်အမေရိကန်နိုင်ငံသား၂ယောက်လည်းထိခိုက်ဒဏ်ရာရခဲ့ပါတယ်။အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနပြောခွင့်ရဟက်တနယူးကတော့မနေ့ဗုဒ္ဓနေ့တုန်းကကြေညာချက်ထုတ်ဖော်ပြောဆိုထားပေမဲ့ဒီလူတွေရဲ့နာမည်တွေကိုတော့ထုတ်ဖော်ပြောဆိုခြင်းမရှိပါဘူး။ဒမရာထရမ့်ရဲ့မိတ်ဆွေစီရီရဲ့အရာရှိရစ်ဂိတ်စ်ရဲ့ပြောခွင့်ရတယောက်လည်းဟိုတယ်ကိုပုံခွဲပြီးတော့ဝင်ရောက်စီးနှင်းတိုက်ခိုက်မှုအတွင်းသေဆုံးခဲ့ရပါတယ်။ကလန်ဆက်လက်ခါကာဘူးမြို့တော်ကိုစီးပွားရေးအလုပ်ကိစ္စနဲ့ရောက်ရှိနေတာဖြစ်ပြီးတော့ပြီးခဲ့တဲ့စည်ရင်တင်းခွင်နေ့တုန်းကဖြစ်ခဲ့တဲ့14နာရီကြာတိုက်ခိုက်မှုအတွင်းတေဆုံးခဲ့သူအနည်းဆုံး20ယောက်ထဲမှာပါဝင်ခဲ့တယ်လို့သူ့ကုမ္ပဏီကထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြထားပါတယ်။စစ်တပ်ယူနီဖောင်းတွေဝတ်ဆင်ထားတဲ့အသေးကန်ဘုံးတွေဝတ်ဆင်ထားတဲ့တနတ်သမားတွေကဟိုတယ်စပိုးဆောင်ကိုစပြီးတော့တိုက်ခိုက်ခဲ့တာပါ။အာဖဂန်ပြည်ထောင်စုဝန်ကြီးဌာနကြေညာချက်မှာတော့ဒီအကြမ်းဖက်တိုက်ခိုက်မှုကိုတာလီဘန်တို့ရဲ့မဟာမိတ်ဟက်ကာနီကိုရဲရဲ့လက်ချက်ဖြစ်တယ်လို့ပြောဆိုထားပါတယ်။အမေရိကန်ကာကွယ်ရေးဝန်ကြီး James Mattis ဟာဗီယက်နမ်ကိုဒီကနေ့မှရောက်ရှိနေပြီးတော့ဗီယက်နမ်ကာကွယ်ရေးဝန်ကြီး Ngo Sung Thich ကအစည်းအပြခန်းနားနဲ့ကြိုဆိုလိုက်ပါတယ်။ဗီယက်နမ်ခီးစင်အတွင်းဝန်ကြီး Mattis ဟာရေပိုင်နဲ့အငင်းပွားနေတဲ့တောင်တရုတ်ပင်လယ်အတွင်းလွတ်လပ်စွာရေကြောင်းသွားလာမှုဆိုင်ရာကိစ္စတွေကိုအဓိကဆွေးနွေးဖို့ရှိနေပါတယ်။ဗီယက်နမ်သမ္မတ Trang Dai Quan နဲ့ Communist Party အထွေထွေအတွင်းမှ Nguyen Phi Chung တို့နဲ့ဝန်ကြီး Mattis တို့တွေ့ဆုံဖို့ရှိနေပါတယ်။ဒီခီးစင်ဟာရှေ့တောင်အာရှနိုင်ငံတွေနဲ့အမေရိကန်ပြည်အောင်စုအကြပူနေဆက်တဲ့ဆက်ဆံရေးတိုးမြင့်ဖို့နဲ့အဲ့ဒီဒေသတွေနိုင်ငံတွေပေါ်တရုတ်ရဲ့ဩဇာအာဏာလွှမ်းမိုးမှုကိုအင်အားချိန်ခွင်ရှာညီဖို့ခီးစင်ဖြစ်တဲ့အကြောင်းသတင်းတွေကပေါ်ပြနေကြပါတယ်။အမေရိကန်ကာကွယ်ဝင်ကြီးဌာနကတော့အမေရိကန်ပြည်အောင်စုနဲ့လက်ရှိမဟာမိတ်နိုင်ငံတွေကြားပူးပေါင်းခိုင်မာဖို့ရည်ရွယ်တယ်လို့နောက်ထပ်လက်တွဲပဲနိုင်ငံတွေထူထောင်ရေးရည်ရွယ်တဲ့ခီးစင်ဖြစ်တယ်လို့လည်းကြေညာထားပါတယ်။ဝင်ကြီးမက်တစ်ဟာအင်ဒိုနီးရှားနိုင်ငံကနေဗီယက်နမ်နိုင်ငံကိုရောက်ရှိသွားတာလည်းဖြစ်ပါတယ်။တန်ဆွဲနဲ့မြောက်လေးနှစ်ကောင်ကိုအောင်မြင်စွာပုံတူမျိုးပွားနိုင်တဲ့အတွက်တရုတ်သိပ္ပံပညာရှင်တွေကအောင်ပွဲခံနေကြပါတယ်။မြောက်တွေမှာဒီနည်းကိုသုံးပြီးတော့ပုံတူမျိုးပွားတာဒါကပထမဆုံးချိန်လေးဖြစ်ပါတယ်။စုံစုံနဲ့ဟွာဟွာလို့ခေါ်တဲ့မြောက်လေးနှစ်ကောင်ရှန်ဟိုင်းမြို့က Chinese Academy of Sciences ကျောင်းမှာမွေးဖွားခဲ့တာလို့ Cell Channel ကဖော်ပြထားပါတယ်။ပထမဆုံးလို့တိုက်တော်ဟာပုံတူမျိုးပွားမှုအဖြစ်တိုးကိုသုံးခဲ့ပြီးတဲ့နောက်ဒီနည်းတိုင်းပဲဒေတာ Cell ကိုစမ်းသပ်ခံဖန်ပြပုံမှာဖွံ့ဖြိုးအောင်လုပ်ဆောင်ခဲ့တာလည်းဖြစ်ပါတယ်။ဒီလိုမြောက်ကိုပုံလူမျိုးပွားရခြင်းကနေဆေးဘက်ဆိုင်ရာကုသရေးမှာတိုးတက်လာစေဖို့ရည်ရွယ်တာဖြစ်ပြီးတော့လူတွေကိုပုံလူမျိုးပွားဖို့တော့ရည်ရွယ်တာမရှိလို့စိတ်ပူစရာမလိုဘူးလို့တရုတ်သိပ္ပံပညာရဲ့ဆိုင်ရာအုံနောက်နဲ့အာယုံကျော်ဌာနကပူမုံမင်းကပြောပါရယ်ဆေးဘက်ဆိုင်ရာဆက်သက်မှုတွေလောက်ရမှာမြောက်တွေကိုပုံလူမျိုးပွားတဲ့နေ့အတိုင်းတခြားတွိဆန်တွေမှာလည်းအသုံးပြုဆန်းသက်နိုင်တယ်လို့တရုတ်သိပ္ပံပညာရှင်တွေကပြောဆိုနေပါရယ်ဒီလိုတွိဆန်တွေကိုစေဝါအတွက်စမ်းသပ်မှုဟာတွိဆန်တွေအပေါ်စာနာမှုနဲ့ဆက်ဆံရတဲ့ကျင့်ဝတ်နဲ့မညီဘူးလို့ရှုံချသူတွေလည်းရှိနေပါတယ်
ကိုဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံကိုရောက်ရှိနေတဲ့ American ဝါရဲတပ်တမန်ဟောင်း Bill Richardson ဟာရခိုင်ပြည်ခရေးအကြံပေးဖို့မြန်မာအစိုးရကအသစ်ဖွဲ့စည်းလိုက်တဲ့နိုင်ငံတကာအကြံပေးအဖွဲ့ကနေပြီးတော့မနစ်ဗိုလ်တူနေတော့ကရုတ်တရက်နှုတ်ထွက်လိုက်ပြီးတော့မြန်မာနိုင်ငံကလည်းချက်ချင်းထွက်ခွာသွားပါတယ်မြန်မာနိုင်ငံကိုရောက်ရှိနေတဲ့ရခိုင်အကြံပေးအဖွဲ့နဲ့ဒေါ်ဆန်းစုကြည်တို့ January 22ရက်နေ့တော့တွေ့ဆုံရမှာဖမ်းဆီးခံထားရတဲ့ Writers Lane တောင်နှစ်ယောက်ကိစ္စပြပြတက်တာဆောင်ရွက်ဖို့သူ့ရဲ့ပန်ကြားချက်ပေါ်ဒေါ်ဆန်းစုကြည်ဘက်ကဒေါသနဲ့တုံ့ပြန်ဆွေးနွေးမှုကိုသူ့အနေနဲ့စိတ်မကောင်းဖြစ်မိကြောင်း Richardson ကပြောဆိုလိုက်ပါတယ်မြန်မာနိုင်ငံကနေမထွက်ခွာခင် AP နဲ့ Writers Lane ဌာနတွေနဲ့ Bill Richardson တွေ့ဆုံမေးမြန်းထားတာကိုတော့ Main Engineer ကကောက်ညှို့တင်ဆက်ထားပါတယ် New Mexico ပြည်နယ်အုပ်ချုပ်ရေးမှူးဟောင်းလည်းဖြစ်တဲ့အပြင်သမ္မတ Bill Clinton အစိုးရဟောင်းလက်ထက်ကစွမ်းအင်ဝင်ကြီးအဖြစ်ထမ်းဆောင်ခဲ့တဲ့ကုလသမဂ္ဂဆိုင်ရာ American သံမတ်ကြီးဖြစ်လဲတာဝန်ထမ်းဆောင်ခဲ့သူ Bill Richardson ဟာအဖွဲ့ဝင်10ဦးပါရခိုင်အကြံပေးအဖွဲ့ရခိုင်ပြည်နယ်ကိုပထမဆုံးချိန်တွားရောက်တဲ့နေ့မှာပဲအခုလိုနှုတ်ထွက်ကြောင်းပြောကြားလိုက်တာပါသူအနေနဲ့အကြံပေးအဖွဲ့ကနေနှုတ်ထွက်ရတဲ့အဓိကအကြောင်းရင်းဖြစ်အဲ့ဒီအကြံပေးအဖွဲ့ဟာရိုဟင်ဂျာအရေးနဲ့ပတ်သက်လို့ဖုံးဖိဖို့ကြိုးစားနေတဲ့အတွက်သူအနေနဲ့မြန်မာအစိုးရရဲ့အခုလိုလှုပ်ဆောင်မှုမှာမပါဝင်လို့တဲ့အတွက်ဖြစ်ကြောင်း Mr. Richardson ကပြောပါတယ် I don't want to be part of a whitewash ကျွန်တော်အနေနဲ့ပြဿနာကိုဖုံးဖိရမှာမပါချင်ပါဘူးဒါကြောင့်ကျွန်တော်ချက်ချင်းနှုတ်ထွက်လိုက်တာဟာအကောင်းဆုံးဖြစ်မယ်လို့ကျွန်တော်ခံစားမိပါတယ်ဒါအပြင်အခြားအကြံပေးအဖွဲ့ဝင်တွေနဲ့အတူတနင်္လာနေ့ကဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံရမှာမပြေမလည်ဖြစ်ခဲ့တယ်လို့ Bill Richardson ကပြောပါတယ်။ I was very unhappy and distressed by ရေဂျာတရင်တော်တည်းရဲ့ကိစ္စမှာမျက်မျက်တတာနဲ့မြင်းမြန်းဆန်းဆန်းဆောင်ရွက်ဖို့ကျွန်တော်ရဲ့မိတ္တာရက်ခံပန်ကြားချက်ပေါ်ဒေါအောင်ဆန်းစုကြည်ရဲ့တုံ့ပြန်လိုက်တဲ့အပြစ်မှုကိုကျွန်တော်အမတန်စိတ်မကောင်းဖြစ်ရပါတယ်။တရင်တော်နှစ်ဦးရဲ့ကိစ္စနဲ့ပတ်သက်လို့သူ့ရဲ့အမျက်ဒေါသကိုပောက်ကွဲလို့နေပါဖြစ်သွားပြီးတော့အစိုးရလျှို့ဝှက်ချက်ဥပဒေနဲ့ပတ်သက်တဲ့ကိစ္စတွေဖြစ်နေတယ်လို့ပြောတဲ့အပြင်ဒါကအကြံပေးအဖွဲ့ဝင်တဦးအနေနဲ့ပြောရမယ့်အလို့မဟုတ်ပါဘူးလို့လည်းသူကပြောပါတယ်ကျွန်တော်တို့နှစ်ယောက်ကြားအပြန်အလှန်ပြောဆိုမှုတွေဟာတော်တော်လေးကိုပြင်းထန်ခဲ့ပါတယ်ဒီမပြေလည်မှုဟာလည်းညစာစားပွဲမှာဆက်လက်ဖြစ်ပွားခဲ့တယ်လို့သူကဆိုပါတယ်ဒါအပြင်မြန်မာအစိုးရအရာရှိတွေနဲ့၃ရက်ကြာဆွေးနွေးမှုတွေအတွင်းသတင်းမီဒီယာကုလသမဂ္ဂလူ့ခွင့်ရေးအဖွဲ့တွေနဲ့နိုင်ငံတကာလူ့အဖွဲ့အစည်းတွေပေါ်ရေပုံရအဖြစ်ပြစ်တင်ရှုတ်ချမှုတွေပြုလုပ်ခဲ့တာတွေ့ရတဲ့အတွက်သူ့အနေနဲ့အံ့ဩသင့်မိတဲ့အကြောင်း Mr. Richardson ကပြောပါတယ်အထူးသဖြင့်ဒေါအောင်ဆန်းစုကြည်ရဲ့နိုင်ငံတကာအပေါ်ထားတဲ့သဘောထားအမြင်တွေဟာအတော်လေးကိုမှားယွင်းနေတယ်လို့သူကအခုလိုပြောပါတယ် She believes there's a concertedInternational effort against Myanmar. မြန်မာကိုစန့်ကျင်ဖို့နိုင်ငံတကာကပူးပေါင်းကြံစည်နေတယ်လို့ဒေါ်အောင်ဆန်းစုကြည်ကယုံကြည်နေတာဟာမှားယွင်းနေတယ်လို့ကျွန်တော်မြင်ပါတယ်။မြန်မာနဲ့ပတ်သက်တဲ့ပြဿနာအလုံးအတွက်နိုင်ငံတကာသတင်းမီဒီယာတွေ၊ကုလသမဂ္ဂလူ့ခွင့်ရေးအဖွဲ့အစည်းတွေနဲ့တခြားအစိုးရအဖွဲ့အစည်းတွေကိုဒေါ်အောင်ဆန်းစုကြည်ကပြစ်တင်ဝေဖန်ပြောဆိုပါတယ်။ဒီလိုဖြစ်ရတာဟာသူ့အနားမှာရှိနေတဲ့အတန်အကျောင်းလို့ကျွန်တော်ထင်ပါတယ်။သူတို့တွေဟာဒေါ်အောင်ဆန်းစုကြည်ကိုပုံမှန်လင်းလင်းအကြံဉာဏ်တွေမပေးကြဘူးလို့ကျွန်တော်ယူဆပါတယ်။ Bill Richardson ဟာ1980ခုနှစ်တွေကတည်းကဒေါ်အောင်ဆန်းစုကြည်နဲ့တည်ချမ်းခဲ့ပြီးဒေါ်အောင်ဆန်းစုကြည်ပေါ်မှာလည်းအလွန်ပဲလေးစားသူတစ်ဦးဖြစ်ပါတယ်။ဒါကြောင့်အခုလိုရခိုင်အရေးကိစ္စအပြင်ဆွဆွဲမှုတွေနဲ့ပတ်သက်လို့ဒေါ်အောင်ဆန်းစုကြည်ကကျင့်ဝတ်သိက္ခာပိုင်းအရာခေါင်းဆောင်အဖြစ်ပြသနိုင်ခြင်းမရှိခဲ့တဲ့အတွက်သူအနေနဲ့ဝန်ထမ်းမိကြောင်း Mr. Richardson ကပြောပါရယ်ဆက်လက်ပြီးတော့ရခိုင်အကြံပေးအဖွဲ့ကိုဦးဆောင်နေတဲ့ထိုင်းဒုတိယဝန်ကြီးချုပ်ဟောင်းဒေါက်တာ Surakiyet Sathirathai နဲ့ပတ်သက်လို့လည်းအခုလိုသူ့အမြင်ကိုပြောပါရယ် I also disagree with the direction the chairman ရခိုင်အကြံပေးအဖွဲ့ဥက္ကဋ္ဌ Surakiyet အနေနဲ့အကြံပေးအဖွဲ့ကိုဦးဆောင်ပြီးတော့တွားကျင်တဲ့လမ်းကြောင်းကိုကျွန်တော်သဘောမတူပါဘူးလုပ်ငန်းစဉ်လည်းမရှိသလိုလုံခြုံရေးနဲ့နိုင်ငံသားဖြစ်ခွင့်ဆိုတဲ့ကိစ္စတွေနဲ့ပတ်သက်လို့လည်းအစီအစဉ်မရှိပါဘူး။ဒါနဲ့ပတ်သက်လို့ Mr. Sathirathai ကိုသတင်းမီဒီယာတွေဘက်ကဆက်သွယ်မေးမြန်းခဲ့တဲ့အပေါ်တုံ့ပြန်ဖြေဆိုခြင်းမရှိသေးပါဘူး။မနေ့ January 24ရက်နေ့ကရခိုင်အကြံပေးအဖွဲ့ရဲ့ပထမဆုံးရခိုင်ခီးစဉ်ကိုတော့ Mr. Richardson လိုက်ပါသွားခြင်းမရှိခဲ့ပါဘူး။အကြံပေးအဖွဲ့ဝင်နောက်တဦးဖြစ်တဲ့ South Africa ကာကွယ်ရေးဝန်ကြီးဟောင်း Role of Mia ကတော့သူတို့ရခိုင်ခီးစဉ်ဟာအပြုသဘောဆောင်တယ်လို့ပြောပြီးအကြံပေးအဖွဲ့အနေနဲ့လက်ရှိအကြံဉာဏ်တွေမပေးရသေးတဲ့အတွက်ကြောင့်အစိုးရရဲ့အတန်ကိုကိုစားပြုမယ်လို့ပြောဆိုချက်ဟာလုံးဝမတရားတဲ့အပြင်မှန်မှန်ကန်ကြောင်းတုံ့ပြန်ပြောဆိုခဲ့ပါတယ်ရှင် VOA TV သတင်းတော်အစီအစဉ်ကို Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ် V
VOA Asia ဌာနရဲ့အပတ်စဉ်စီးပွားရေးကဏ္ဍကိုတင်ဆက်ပေးကြပါတယ်။ဒီတစ်ပတ်မှာတော့အိန္ဒိယအစိုးရရဲ့စီးပွားရေးပြည်ပြင်ပြောင်းလဲမှုတွေကြောင့်တချို့လုပ်ငန်းတွေအကြီးအကျယ်ထိခိုက်မှုတွေနဲ့ကြုံနေရတဲ့အကြောင်းနဲ့ခောက်ဆွဲတပွဲကို10မိနစ်အတွင်းအဆင့်လက်စားလို့ရအောင်လုပ်ပေးတဲ့အကြောင်းဆက်တစ်မျိုးတရုတ်နိုင်ငံမှာကစားနေတဲ့အကြောင်းရှွာလော့အော့တင်ရဲ့သတင်းတော်ကိုတော့ကိုကျော်အောင်ကတင်ဆက်ပေးပါလိမ့်မယ်။အိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီအစိုးရရဲ့စီးပွားရေးပြည်ပြင်ပြောင်းလဲမှုလောက်ရနှစ်ခုကြောင့်အိန္ဒိယနိုင်ငံနောက်ဖက်ချမ်းဆူရတ်မြို့ကအဝတ်ထည်လုပ်သမားတွေအမြောက်များအလုပ်လက်မဲ့ဖြစ်ကုန်ကြပါတယ်။လွန်ခဲ့တဲ့တစ်နှစ်ကျော်လောက်ကအိန္ဒိယရူပီ1000နဲ့900တန်ငွေစက်ကူတွေကိုဖျက်သိမ်းပြီးငွေစက်ကူတစ်တင်နဲ့အစားထိုးမယ်လို့အစိုးရကအမှတ်မထင်ကြေညာခဲ့ပါတယ်။ဒါဟာအိန္ဒိယနိုင်ငံမှာလဲပတ်နေတဲ့ငွေ86ရာခိုင်နှုန်းလောက်ကိုပယ်ဖျက်လိုက်တဲ့သဘောပါ။အစိုးရရဲ့စီးပွားရေးပြည်ပြင်ပြောင်းလဲရေးလောက်ရတစ်ခုကတော့ကုန်ပစ္စည်းတွေနဲ့ဝန်ဆောင်မှုလုပ်ငန်းတွေအပေါ်မှာအခွန်စည်းကြမှုပါပဲဒီအခွန်ကောက်မှုကပြည်တော်စုအစိုးရနဲ့ပြည်내အခွန်စည်းကြမှုတော်တော်များများကိုစားထုတ်လိုက်တာပါလက်ရှိအစိုးရရဲ့စီးပွားရေးမူဝါဒပြုပြင်ပြောင်းလဲမှုနှစ်ရက်ကြောင့်သူတို့တွေမှာဒုက္ခကြုံနေကြပြီလို့အဝတ်ထည်လို့သမားတွေကဆိုပါတယ်ပစ်လေးဆလ13မိုင်းနံပါတ်73လအတွင်းထုတ်လုပ်ရေးလုပ်ငန်းထောက်ဝက်လောက်နဲ့ရကန်းစက်ရုံပေါင်း 7,000 လောက်ပြည့်ခဲ့ရပါတယ်ဒီဖြစ်ရကြောင့်အလို့သမား 3,000 လောက်အလုပ်ပြုတ်ခဲ့ရတာပါငွေစက်ကူတွေကိုဖျက်သိမ်းရတဲ့ရွယ်ချက်ကတော့ငွေထုတွေနဲ့တရားမဝင်ငွေကြေးတွေကိုရှင်းလင်းသွားအောင်လှုပ်ဆောင်တာလို့အစိုးရကဆိုပါတယ်ရင်နှုံးကလိုငွေဆက်ကူသုံးဆွဲမှုတွေကိုပဲအားထားပြီးတော့လုပ်နေရတဲ့စနစ်ကိုညော့နေသွားအောင်လို့လည်းရည်ရွယ်တယ်လို့ဆိုပါတယ်။ဒီခွန်ကောက်တဲ့မူဝါဒတွေဟာအိန္ဒိယနိုင်ငံလွတ်လပ်ရေးရပြီးကတည်းကအကြီးမားဆုံးလုပ်ခဲ့တဲ့အခွန်တုတ်ဆိုင်ရာပြုပြင်ပြောင်းလဲရေးလုပ်ရပါ။အဲ့ဒီလုပ်ရရဲ့ရည်ရွယ်ချက်ကအမေရိကန်ဒေါ်လာ1 trillion လောက်တန်ဖိုးရှိတဲ့အိန္ဒိယငွေကြေးတွေကိုစုစည်းမိအောင်လုပ်တဲ့သဘောလို့လည်းဆိုပါတယ်။စီးပွားရေးလုပ်ငန်းတွေမှာလောကကန်ရပို့ပြီးတော့ရှင်းလင်းလွယ်ကူအောင်လို့ရည်ရွယ်ပြီးလုပ်တဲ့အစိုးရရဲ့အခွန်မူဝါဒတွေကိုဆူရမျိုးမှာရှိနေတဲ့စီးပွားရေးလုပ်ငန်းရှင်တော်တော်များများကတော့စိတ်ပြက်နေကြပါတယ်။အိန္ဒိယဆိုတာကသူတို့ချမှတ်လှုပ်ဆောင်နေတဲ့စီးပွားရေးပြုပြင်ပြောင်းလဲမှုတွေကိုခုခံကာကွယ်ပြီးတော့ပြောဆိုနေတဲ့အချိန်ထဲမှာပဲဆူရမျိုးကစီးပွားရေးသမားတွေကလည်းသူတို့ရဲ့လုပ်ငန်းတွေအရှုံးပြနေလို့ညှဉ်းညူနေကြတာပါ။တိုင်းလိုင်းနဲ့အလွဲတကူတစ်ခုခုစားဖို့များစိတ်ကူးနေပါသလား။အရသာရှိတဲ့ခေါက်ဆွဲတစ်ပွဲကိုစက္ကန့်60အတွင်းမှာစားလို့ရအောင်တရုတ်နိုင်ငံရှန်စီပြည်နယ်မြို့တော်ရှန်အန်းမှာရှိတဲ့လမ်းဘေးအယောင်ဆက်တွေကနေပြီးတော့ဝန်ဆောင်မှုပေးနေပါပြီ။စပွဲတို့မလို့အပ်တဲ့အဲ့ဒီခေါက်ဆွဲဆိုင်ကစားသုံးသူတွေအတွက်ကြိုက်တဲ့အချိန်မှာကိုကြိုက်တဲ့ရတာနဲ့စားလို့ရအောင်လဲလှုပ်ပေးနေတာပါနိပညာဆွင့်ကြောင့်အားလုံးမြန်ကုန်ပြီမယုံနိုင်စရာပဲညစာအတွက်စားတော့ဆိုင်ကိုသွားဖို့တော့မလိုတော့ဘူးဒီဆက်တစ်ခုကအားလုံးအဆင်ပြေအောင်လှုပ်ပေးလိမ့်မယ်တစ်မိနစ်ပဲဆောက်ရှင့်အတွက်စားစရာအဆင်သင့်ဖြစ်ပြီခေါက်ဆွဲဖို့ကိုတယ်လီဖုန်းကနေတဆင့်ပေးလို့ရအောင်လဲစီစဉ်ထားတဲ့အပြင်အဆက်များများမှကြိုက်တဲ့သူတော်ယုံတိုင်ယုံမဲ့ဆက်ချင်တဲ့သူငရုတ်စီလေးအပေါ်ကနေပြီးတော့ဆမ်းပေးစီခြင်းတဲ့သူဒါမှမဟုတ်ရှာလကာရီလေးထက်စားခြင်းတဲ့သူတွေအတွက်ပါအဲ့ဒီခေါက်ဆွဲဆက်ကမှားတဲ့အတိုင်းလုပ်ပေးပါလိမ့်မယ်။ဘယ်လိုဆိုထားတဲ့ Mian ji dang nong de de mian liao ကျမတို့ရဲ့ခေါက်ဆွဲဆက်ကလုံးဝပန်းနေတယ်။ဥပမာဆက်ထဲမှာပွဲ20တဲ့ရော့သွားပြီဆိုရင်ထပ်ပြီးဖြည့်ပေးဖို့အတွက်ကျမတို့တယ်လီဖုန်းနဲ့စီဖို့အကြောင်းကြားပါလိမ့်မယ်။ကျမတို့မှာလိုးတဲ့ဆက်ကိုလိုက်ပြီးဖြည့်ပေးနေတဲ့အဖွဲ့ရှိပါတယ်။သူတို့က24နာရီလုံးလုံးလှုပ်ရှားနေတာပါ။စောင့်နေဖို့လည်းမလိုအရသာလဲရှိတဲ့ခေါက်ဆွဲတဲ့ပွဲ10မိနစ်တွင်းရနိုင်တဲ့အဲ့ဒီခေါက်ဆွဲအယောင်းဆက်တွေပေါ်လာတာဟာတရုတ်နိုင်ငံရဲ့ခေါက်ဆွဲယဉ်ကျေးမှုကိုအမျိုးတစ်ပုံစမ်းသစ်စေပါတယ်မြန်မာနိုင်ငံအုပ်ချုပ်ရေးပုံမှန်တိုးတက်ကောင်းမွန်လာဖို့အတွက်အုပ်ချုပ်ရေးကဏ္ဍမှာနိုင်ငံသားများပါဝင်ဆုံးဖြတ်ပိုင်ခွင့် citizens engagement ကိုတိုးမြှင့်ပေးဖို့လိုအပ်ပြီးတော့ဒီကိစ္စဟာပြည်သူလူထုရဲ့သတင်းရယူပိုင်ခွင့်နဲ့ဆက်ဆက်နေတယ်လို့မြန်မာရေးတုံးသက်သူဦးတင်မောင်အတန်းကပြောပါရယ်မြန်မာနိုင်ငံအတွက်မူဝါဒရေးရာစာတမ်းတွေကိုအကြံပေးရေးသားနေတဲ့တင်မောင်မဲဂဇင်းအက်ဒီတာဟောင်းဦးတင်မောင်တန်းနဲ့ဦးကျော်စံသားတို့ဆွေးနွေးတုံးသက်ထားတာကိုရှုစားနိုင်ပါရယ်ပထမဆုံးရကြီးဒီ local administration ပေါ့အဲ့ဒီဟာတွေရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့လေလူတွေရဲ့မကျေနပ်မှုတွေကြားပါရယ်ဆရာအဲ့ဒီဟာဘလို့ဖြစ်ပေါ်တိုးတက်နေလဲဆိုတဲ့အခြေအနေကိုအကြံပေးပထမဆုံးပြောပါဆရာခတ်တူရောဟုတ်ကဲ့အရေးပုအားဖြင့်တော့ဟိုတိုးတက်မှုကတော့အရင်တုန်းကဒီမြို့နယ်အထွေထွေအုပ်ချုပ်ရေးဘူးကနေခံထားတာကနေအခုနောက်ပိုင်းမှာတော့ဒီစေအိမ်စုလိုက်နော်ရွေးကောက်တင်မြောက်တဲ့စနစ်နဲ့လုပ်တယ်ပေါ့ဒါပေမဲ့သူကလူထုကနေရွေးကောက်တင်မြောက်တာမဟုတ်ဘူးအိမ်တော်ဦးစီးဒီစေအိမ်စုလိုက်အိမ်တော်ဦးစီးတဲကတယောက်ကိုပဲစေအိမ်စုဘူးဖြစ်နေရွေးကောက်တင်မြောက်ရတယ်စေအိမ်စုဘူးတွေကတစ်စက်တခါသူကကျေးရွာအုပ်စုအုပ်ချုပ်ရေးဘူးကိုသူကရွေးကောက်တင်ပြောရတယ်စနစ်ကအဲ့လိုလောက်ထားတယ်လောက်ခါတကြမို့ပြည်သူကနေတိုင်းတင်ပြောတာမဟုတ်ပြန်เนาะဆိုတဲ့ဟာပေါ့အဲ့တော့ဒီဟာကအကောင့်ဘက်ကဆိုလို့ရှိရင်တော့ဒါဒီ
ခန္ဓာချင်းမဟုတ်တော့ဘဲနဲ့ရွေးကောက်တယ်မြောက်တော့ဆနစ်ကိုရှေ့ရှုလာတယ်အဲ့တော့တူလာပြီပေါ့အဲဒါပေမဲ့အားနဲ့ကျနေနဲ့ပြောလို့ရှိရင်တော့ဒါဒီလူတို့ကတည်းကဟုတ်ကဲ့ပါလူတို့ဆိုရနေရာမှာလူငယ်တွေအိမ်တော်သားသမီးတွေနောက်ကအမျိုးသမီးတွေသူတွေအခန့်ကဏ္ဍများတော့ဗမာပြည်မှာအိမ်တော်ဦးစီးကအမျိုးသားတွေတကြီးတွေဖြစ်နေတော့အဲ့လူငယ်တွေနဲ့အမျိုးသမီးတွေအခန့်ကဏ္ဍနဲ့မင်း
ဒီမထိုင်မီလာဟိုလာတွေအဲ့ဒါပေးလိုက်ဘာမြအခက်အခဲရှိလဲမြို့သမီးတွေလူငယ်တွေကအင်ဗီဂျူအယ်ပေါ့တူးချင်းမဲ့အနေနဲ့ပေးတဲ့အခါမှာနောက်ပိုင်းမှာလေ့လာသုံးသပ်တဲ့တခုဆိုရင်ချက်ပေါ့နော်ဒီဒေတာကျွန်တော်တို့ဒီရရွာအတိုင်းဝင်းနေနဲ့ပြောရင်တော့နိုင်ငံရေးရာဒီဗိုက်တက်လို့ပြောတယ်နိုင်ငံရေးရာဝယ်ပြမှုဖြစ်သွားမှာလဲဆိုရင်ဆက်တခုရှိတယ်ပေါ့နော်ဒါက ရရွာအတွင်းထဲမှာကွန်မြူနတီတွေမှာစီလုံးနေနိုင်ရနေပါတီလိုင်းတွေဝင်လာမယ်ဆိုရင်ပါတီလိုင်းတွေရောနော်ဒီရရွာအတွင်းစီလုံးညီညွတ်မှုတွေပွဲပြသွားမလားဆိုတော့ဆိုရင်ချက်တွေလည်းရှိနိုင်တယ်ပေါ့နော်ဒါကလည်းအလေးထားစဉ်းစားတိုက်တယ်လို့ကျွန်တော်ပုံကိုရေးရတယ်ကျွန်တော်ထင်တယ်ဘာကြောင့်လဲဆိုရင်မြန်မာလူ့ဖွဲ့စည်းဟာအင်မတန်တဝက်နဲ့တူယုံကြည်မှုမှာလေ့လာချက်တွေအရဆိုလို့ရှင်တော့အားနည်းတယ်
ရှိနေတဲ့လူမှုရင်းနှီးကိုဆက်ပြီးထိန်းသိမ်းထားနိုင်မှုကြီးလို့အပ်တယ်နိုင်ငံရေးလမ်းကြောင်းတွေဝင်လာတဲ့အတွက်ကြောင့်မို့ကွဲပြားသွားမှာမျိုးတွေဒါဟိုလေချင့်ချင်ရမယ်ဘုဒ္ဓတော်လေမကြီးရွယ်ပဲနဲ့ကြီးရွယ်တဲ့လို့တော့ကျွန်တော်မထင်ဘူးကြီးရွယ်ပဲနဲ့လူငယ်တွေနဲ့အမျိုးသမီးတွေလုံနိုင်ငံညာရှိတဲ့တွေကိုကြံနေရတာတော့တိုင်းပြည်အတွက်ဆောချုံမှုတစ်ခုလို့ပြောရပါမယ်အဲဒီမှ
ဆရာ ဥပဒေ 2012 ဥပဒေထဲမှာတော့အဲဇင်းကိစ္စတွေကိုရက်ရွာဒီခုနအဲအုပ်ချုပ်ရေးမှုပေါ့နော်။နိုင်ငံအုပ်ချုပ်ရေးမှုတွေဒီဟာလောက်ရမယ်ဆိုတဲ့ဟာတော့သူကပါတယ်။ဒါပေမဲ့လို့ဟိုဟာဖြတ်ပြီးဖြစ်တဲ့အတွက်ကြောင့်ဒါတော့အကျိုးမဝင်တော့ဘူးလို့ကျွန်တော်ထင်တယ်။မလို့အတော့လိုအပ်သလားဆရာထင်လားကျွန်တော်တော့မလို့အပ်ဘူးလို့ထင်တယ်။ သူကအဲဇင်းကိုတိုင်ဖို့မလိုပဲနဲ့အဲ့ဒီကြေးရွာအုပ်ချုပ်ရေးမှုဥပဒေမှာဟိုကကြေးရွာတဲ့ကိုဇင်းတရံဝင်လာလို့ရှိရင်အစီအခါမယ်ဆိုတော့တာဝန်ကိုသတ်မှတ်ထားပြီးသားရှိတယ်ဆိုတဲ့အတွက်ကြောင့်မို့လို့ကျွန်တော်အဲ့တော်စုစင်းကရအဲ့ဇင်းရတိုင်နေရတဲ့အထိမလို့အပေါ့ဘာဆိုကြေးရွာဆိုတဲ့ထဲမှာတော့ဘယ်သူဒီဇိုင်းလဲဆိုတာသူသိနေကြတာပေါ့နော်ဆိုတော့ပါပြီးသားပါ โอเคสรุปไอ้ยัดเจี๊ยบิ๊ดเจี๊ยวอ่ะซุอุชุยินปูไอ้ทีก็တော့ดาดาคอดาอยู่ดาซุรุอ่ะแท้มาซุรุอ่ะညွန်จ่าดาจ่าတော့မြို့နယ်อุชุยကြီးကြတော့ดาထွေအုပ်ရဲ့အရာရှိတယ်ပေါ့မှန်ပါတယ်မှန်ပါတယ်မြို့နယ်อุชุยินမှုတွေအောက်မှာသူတို့ဒီเจี๊ยวอ่ะซุเจี๊ยวอ่ะโอเคအဲ့တော့เจี๊ยวอ่ะဒီသက်ကမိသားစုကကြီးကဲရွာကြီးကောက်တယ်ပဲထားပါတော့ဒါလည်းဒီမိုကရေစီရောက်ပါတော့ပေါ့လေ သူတို့တွေကဘယ်တိုင်းဓာတ်ထိလုတ်ပိုင်ခွင့်ရှိပါသလဲဥမာရက်ွက်တွင်ကြေးရွာတွင်မှာသူတို့တာရေးနာရေးကတော့ဒါမြန်မာယူတာသူတို့ကသူတို့လုပ်နေကြတာပဲဒါမဲ့အရေးကြီးတဲ့စီးပွားရေးကိစ္စဆုံးဖြတ်စရာတွေဖြစ်လာမယ်ဥမာပြင်ကြေးရွာတွေကစီးပွားရေးအရင်မြင်တဲ့ပတ်သက်ပြီးတော့သုံးရမယ့်ကိစ္စအဲ့ဒါတွေကြတော့တော်တော်များများလုတ်ပိုင်ခွင့်ပေးထားတာရှိပါတယ်ဥမာလယ်ယာဉ်မြေစီမံခန့်ခွဲမှ
ပိုင်ဆိုင်မှုတွေပေါ်မှာအင်္ဂလန်တက်ရောက်မှုကြီးပါတယ်ဒါခလူရာအဲ့ဒါမြန်မာနိုင်ငံမှာအဲ့လေယာဉ်ကြီးတင်းယူမှုနဲ့ပတ်သက်ပြီးတော့ပြန်မပြေးတာတွေတပ်ပိုင်းမြေတို့ကုမ္ပဏီတွေအတင်းယူရတယ်ပတ်သက်ပြီးတော့တော်လေးပြဿနာရှုပ်ထွေးနေတယ်အဲ့ဒီကိစ္စတွေကိုကြေးရွာအဆင့်ကပြည်သူရွေးကောက်တင်မြှောက်တဲ့လူရာဆုံးဖြတ်နိုင်တယ်လို့ကျွန်တော်ယူဆတယ်ဒါပေမဲ့သူကန့်တော့ချက်ရ
ကျွန်တော်တို့ပြည်နယ်နဲ့တိုင်းဒေသကြီးအစင်မှာဆုံးဖြတ်လို့ရတယ်။ငါကအောက်ဆိုရင်ကျွန်တော်တို့ပြည်နယ်နဲ့တိုင်းဒေသကြီးအစင်မှာဆုံးဖြတ်လို့ရငါကအထက်ဆိုရင်တော့ဘဝပဲဆုံးဖြတ်တယ်။ဆိုတဲ့အခါကျတော့အဲ့ဒီရဲ့လုံပုံပိုင်ပုံလမ်းကြောင်းတစ်ခုလုံးကိုလည်းဟိုတွဲချိတ်ထားတာရှိတယ်ပေါ့။ဒါကခုနကကြီးရအောင်အုပ်ချုပ်ရေးမှုဆိုင်ရာဥပဒေနဲ့တော့မပတ်သက်ဘူး။ပေါ့နော်
ကိစ္စအဲ့ဒီကိစ္စအဲ့ဒါတွေကိုဖြေလျှော့ဗလားမဖြေလျှော့ဘူးလားဆိုတာကြတော့လေခေါလာဘိုးနဲ့တိုင်းဒေသကြီးချာမှာပတ်သက်မှတ်လုပ်တဲ့ဌာနတစ်ခုပြန်နေစဉ်းစားရတဲ့ဟာလိုလာပြန်ရောဒီကိစ္စဒီအရေးအစွမ်းနဲ့တက်ခရာရှိနေခဲ့တဲ့ပြဿနာပေါ့နော်ခုဆိုရတဲ့ဆက်ပြီးစဉ်းစားမယ်ဆရာပြောလေဟာဆိုတော့ โอ้ยคิดเสร็จเสร็จเลยพอดีโหอทุทะเพียงดีตะบาดีอนาชินคิดတွေรุ่งงาเนี่ยสายนอกပြီးတော့ဒီนาอภานวัตตารู้คิดเนี่ยสายนิรุธไทนุปูก้องล่ะล่ะเจยยัวยะเจยก็ปิดุดุรุก็ปูပြီးတော့ยะก็แต่มานิรุธไทนุก้องล่ะเลยลุละละสิเราคันซ่าได้ทีละเสียญีปูก็တော့ปิดุฤาก็ตรุอขွင့်ยีฤาญีปูอาภิตีลาได้โหลจนเราทีเนี่ยอุบมาอาภิเนี่ยจนเรา VOA มาแล้วตะชู่ซีซั่นนี้นี่ปูเลยประมาณอยู่ตัวได้เฉยๆปูนี่แหละกาลาตรงอ่ะจนเราแลบราวน์เคสอ่ะโหเจยยัวดิซิ้นไป ကျွန်တော်မေးခဲ့ဘူးတယ်မေးခဲ့ဘူးတဲ့ခါမှာကျွန်တော်အင်တာဗျူးလုပ်တယ်အင်တာဗျူးပြီးတဲ့ခါမှာအဲ့ဒီအင်တာဗျူးလုပ်ခဲ့တဲ့ခြေရွာသူပေါ့နော်မြို့သမီးကြီးကိုကျွန်တော်ဒါကိုကျွန်တော်ရေဒီယိုမှာသုံးမယ်ဆိုရင်ဟောသူ့တွေနောက်အတွက်ကျွန်တော်လုပ်တာဒါပေမဲ့သူ့အင်တာဗျူးလေးကောင်းတဲ့ခါကျွန်တော်က VOA ကိုပို့ပြီးတော့သုံးမယ်ဆိုရင်ကောခွင့်ပြုပါသလားလို့ကျွန်တော်ခွင့်ပြုချက်တောင်းပါတယ်တောင်းတဲ့ကခွင့်ပြုတယ်လို့သူကပေးတယ်ပေးပြီးတော့သူထသွားတယ်ထသွားပြီးတဲ့ခါကျတော့သူ ဂျွာဘာဘာဒီခုနကအင်တာဗျူးလုပ်တဲ့ခါလူတွေကဝိုင်းမိနေတော့အဲ့ဒီမှာသူကဘာလဲပြောလိုက်လဲဆိုဟေးတဲ့ဒီလိုကြားတယ်မလားဒါတော့ခွင့်ပြုချက်ရမှာသုံးရတယ်ဆိုတာအဲ့ဒါပဲဆိုလိုတာကနော်အဲ့ဒီလိုတက်ကြွမှုနဲ့သိမြင်လာတဲ့မိမိခွင့်ကိုနားလည်လာတဲ့သူတွေကိုကျွန်တော်ကိုယ်တိုင်အထူးသဖြင့်ပฏิပက္ခတ်တွေပြောနေတဲ့လက်ပတ်တော်လိုနေရာမျိုးမှာတော့ကျွန်တော်တို့တွေ့လာရပြီပေါ့ဆိုတော့
Now, so yeah, Kabane, your mother in the green song bath on the chenet, Buddha Yahweh, Kandazo, VOA, Myanmar radio season in Malay Nasa. Whenever I see Zinigo, Myanmar's anojay, Manet Chowna, Igani Kunanai, Yeni Sovine season ago, Yeni Chowna, Igani Kunanai, Yavine season ago, Yakuna, Igani, Senai, Jim Nasa, Yamaba. Manesha, Ine, Yavine Senai Malay, the Jaysi Piana, told me, Pini Malay. A season at this is Yamaro, a chain at Tanu Mita, Lineigo, Popia Tawarekana. ဒီနေ့အတွက်သတင်းချက်ကိုတင်ဆက်ပေးပါမယ်။အမေရိကန်ဝါရဲသံတမန်ဟောင်းဘီလ်ရစ်ချက်ဆန်ဟာရခိုင်ပြည်နယ်အရေးနိုင်ငံတကာအကြံပေးဖွဲ့ကနေနှုတ်ထွက်ကြောင်းကြေညာလိုက်တဲ့အတွက်ဆိုရင်မကင်းတဲ့သဘောထားတွေထွက်ပေါ်လာပါတယ်။အမေရိကန်ပြည်အောင်စုညူးမက္ကဆီကိုပြည်နယ်အုပ်ချုပ်ရေးမှူးဟောင်းလည်းဖြစ်ကုလသမဂ္ဂဆိုင်ရာအမေရိကန်တမန်ကြီးဟောင်းလည်းဖြစ်တဲ့ရစ်ချက်ဆန်
Diane Feinstein တို့ပါဝင်ပါတယ်။ Rohingya တွေနဲ့တခြားလူမျိုးစုတိုင်းရင်းသားတွေအပေါ်အကြမ်းဖက်မှုတွေနဲ့အိုးအိမ်ဆွတ်ခွာထွက်ပြေးကြတဲ့အခြေအနေတွေကိုပြစ်တင်ရှုတ်ချခဲ့ပြီးတော့မြန်မာအာဏာပိုင်တွေဘက်ကရန်လိုတိုက်ခိုက်မှုတွေကိုချက်ချင်းရပ်တန့်ဖို့ဆုံးဖြတ်ချက်တွေကိုတောင်းဆိုထားပါတယ်။အိန္ဒိယနိုင်ငံကိုရောက်နေတဲ့မြန်မာအစိုးရထိပ်တန်းခေါင်းဆောင်တယောက်ဖြစ်တဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ဟာအိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီနဲ့နယူးဒေလီမြို့တော်မှာတွေ့ဆုံပြီးတော့နှစ်နိုင်ငံကြားကိစ္စရပ်တွေကိုဆွေးနွေးခဲ့ကြပါတယ်။မြန်မာနိုင်ငံနဲ့ပါဝင်ဖြစ်တဲ့အာဆီယံနဲ့ထိပ်သီးဆွေးနွေးပွဲအတွက်ဒေသတွင်းနိုင်ငံကခေါင်းဆောင်တွေအိန္ဒိယနိုင်ငံကိုရောက်ရှိနေကြတာပါ။ဒေါက်ဆန်းစုကြည်နဲ့အိန္ဒိယဝန်ကြီးချုပ်တို့တွေ့ဆုံရမှာနှစ်နိုင်ငံဆက်ဆံရေးနဲ့ပူးပေါင်းဆောင်ရွက်မှုတိုးမြှင့်ရေးကိစ္စရပ်တွေမှာဆွေးနွေးခဲ့ကြကြောင်းမြန်မာအစိုးရကသတင်းထုတ်ပြန်ထားပါတယ်။သတင်းကြေညာကိုတင်ဆက်ထားတာပါ။ဒီနေ့အတွက် VOA TV သတင်းတော်စီစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ VOA TV စီစဉ်လေးကိုနေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပြီးတော့နောက်နေ့စီစဉ်သစ်နဲ့ပြောင်းရင်ထူးတဲ့အခြေအနေထပ်မံထုတ်လွှင့်ပေးနေပါတယ်။VOA TV သတင်းတော်စီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးရှင်လန်းချမ်းမြေကြပါစေရှင်။